အားရဆိုတော့ကျွန်တော်ကဒီအခွေအတွက်လို့ပို့ရနည်းနည်းအားဆိုင်ရတော့ဗောနော်ဒီ second app ထုတ်ဖို့တော့ကျွန်တော်အားဆိုင်နေတယ်အားဆိုင်တယ်ဆိုတော့အခုလိုမျိုးကျွန်တော်ဒီအိမ်မှာဒီ vocal trainer ကိုခေါ်တယ်ဒီ senior ဆရာကိုခေါ်ပြီးတော့ကျွန်တော်ဒီ train တယ်ပြီးတော့ဒီညပိုင်းဆိုရင်လည်းကျွန်တော်ဒီအတန်တော်သွင်းတယ်ဗောနော်ဟုတ်အဲ့လိုပဲလက်ရှိလုပ်နေရပေါ့ကျွန်တော်ခင်ဗျဟုတ်ဟုတ်ပြန်လို့ပြန်ပြီးတော့ဒါတင်ကောင်းကောင်း train နေတဲ့ဟာဒီနေတော့ပြန်လို့ပို့ပြီးတော့ကြိုက်တာလားကျွန်တော်ကပီယနိုပူချိုက်တယ်ပေါ့နော်ဂစ်တာထက်ပေါ့နော်ဘာလို့လဲတော့မသိဘူးပေါ့နော်ဆိုတော့အဲ့လိုကျွန်တော်ရှင်းလည်းမရှင်းမှတ်တော့ဘူးဒါပေမဲ့ဟိုပီယနိုကကျွန်တော်ဂစ်တာထက်စာရတော့ပို့ပြီးတော့တီးပစ်တယ်အိမ်မှာဂစ်တာဆိုလဲကျွန်တော်ပွဲဆိုပို့တယ်ပြန်ကျင်းရမယ်ပေါ့နော်ပွဲနောက်ပိုင်းပွဲဆိုရင်ကျွန်တော်ကဒီ instrument တစ်ခုနဲ့တီးပြီးဆိုပို့တော့ကျွန်တော်စဉ်းစားထားတယ်ပေါ့နော်ဟုတ်ဟုတ်unplug ပါနော်အခုစ version လေးတွေလို့ဆိုဖို့ကျွန်တော် season ထားတယ်ပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ piano ဒါ deep ရဲ့အကြောင်း piano ကြီးလို့ရှင်ပါဆိုတော့များဘူးရတယ် piano လေး deep ပါအန်ဒီရဲ့အဲ့လိုဖြစ်နေတာနောက်ကောအဲ့လိုပုံစံလေးညင်တွေ့အောင်ရှင်ပါအဲ့လိုဖြစ်နေတာတည်းစားကျွန်တော်ကအဒီကိုအဒီတီးရစိတ်ဝင်စားတာဆိုတော့အဲ့ဒီလိုမျိုးရိုက်ချင်လို့ဆန်နီယာလေးချင်တာသူတီးရလို့တော့မဟုတ်ပါဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းတော့အဲ့လိုမျိုးလို့ဘောတော့ season ထားပါတယ်ဟုတ်ဟုတ်ဟုတ်ဒီလို senior only နဲ့ MV လေးကိုတရားမယ်ရေကူးပေါ့လို့ဟုတ်ဟုတ်အာကျွန်တော်ဒီ second album မှာပေါ့နော်ဒီအရင်တော့ကဒီ the number 1အခွေတော့ကဒီ DE ရေးပြီးခဲ့ DE လည်းပြန်ပါမယ်ပြီးတော့အခုကိုဗီကြီးလို့နောက်ထပ်လာမယ် DE လည်းကျွန်တော်ရေးပြဖို့ရှိပါတယ်သူတို့ကဒီ piano only နဲ့ဆိုဖို့အတွက်ကျွန်တော်ရေးပြဖို့လည်းစီစဉ်နေပါတယ်ခင်ဗျဟုတ်ဟုတ်ကိုဗီကြီးနဲ့ကျွန်တော်ဘယ်မှာစခင်တာလဲဆိုတော့ကျွန်တော် the messenger မှာစခင်တာဗျာ the messenger မှာစခင်တာကျွန်တော်တို့ဒီအာကျွန်တော်တို့ကဟိုလို့မရင်းသိပ်ပြီးတော့အဲ့ဒီကအသိမရင်းနေပြီမဲ့လဲအဲ့ဘယ်လိုပြောမလဲတယောက်နဲ့တယောက်ခက်မဲတက်တယ်ပေါ့နော်ဆိုတော့အဲ့ဒီမှာပဲအရင်ခင်သွားတာပေါ့နော်ကျွန်တော်စကြရတယ်ပြန်မလို့ driver လေးကလေးရပေါ့နော်ဆိုတော့ဘာဖြစ်အဲ့သူမျက်နှာပုံးချွတ်သူအိမ်ဆုံးမျက်နှာပုံးချွတ်ရတယ်ကိုဗီကြီးကအဲ့ကိုကြီးအဲ့ကိုကချွတ်ပြီးမှအာကျွန်တော်လည်းပဲလိုက်စတော့ပြီးမှနောက်ပိုင်းအဲ့လိုခင်သွားတာပေါ့နော်ဟုတ်ဟုတ်အာကိုဘကစူးစားဖို့ပဲရှိရပါပေါ့နော်ဒီလိုမျိုးအာကျွန်တော်တစ်ထည့်ဒီ senior TA ဆရာတွေ wire နဲ့ TA ဆရာတွေကဟိုကျွန်တော်တို့တီချာလေးကိုရေးပြီးတော့ကြာမလို့ကျွန်တော်အနောက်ကနေလာပြီးတော့ polish ရမှာပဲပေါ့နော်ဆိုတော့အဲတေးရည်တယ်မဟုတ်ဘူးဒီ vocal ပါစူးစမ်းမှရမယ်ဆိုတော့ဒီကတော့အဲ့လိုနှစ်ခုအာနှစ်ခုတော့မှာပေါ့နော်နှစ်ပတ်အဲ့လိုအကြောင်းရတစ်ခုသွားမှာမဟုတ်ဘူးပေါ့နော်အပကကျွန်တော်ပြောလိုက်တော့ရသမျိုးစုံပါမယ်အာပရိသတ်တွေအရင်တောင်းဆိုနေရဲ့ချင်းနေပြီးပုံစံမျိုးလေးလည်းပါမယ်အာတခြားမျိုးစုံပဲ instrument မျိုးစုံပါတယ်ပေါ့နော် instrument မျိုးစုံပါတယ်ဆိုတာကဘယ်လိုပြောရလဲဆိုတော့ဒီဘယ်လိုအရင်တော့အဲ့လိုမျိုးအဲ့လိုမတူတဲ့ပုံစံမျိုးလေးပါမယ်ပေါ့နော်အတီးအဆိုးတွေပါမယ်ပရိသတ်တွေကြိုက်တဲ့အခြေသချင်းလေးလည်းပါမယ်ပေါ့နော်အများကြီးပါမှာပဲရသမျိုးစုံပေါ့ဟုတ်ဟုတ်အဲ့ဒါကျတော့ခုရုပ်နေတဲ့ level ဘယ်လောက်ရအောင် level ကတော့တချင်းတွေကဆုပြီးသွားပြီအတန်တွင်းနေရပေါ့နော်အတန်တွင်းနေရပေါ့ဟုတ်ဟုတ်တချင်းအပုတ်ကြီးတွေကတော့ကျွန်တော်ဆဲဖို့မှန်ထားတယ်အာဆဲဖို့မှန်ထားတယ်ဟိုဘယ်လားထွက်မယ်ဘယ်ရက်ထွက်မယ်ဆိုတော့မသေချာသေးဘူးပေါ့နော်ကျွန်တော်မဆုံးဖြတ်ရသေးရပါတော့ဆိုတော့ဘာဖြစ်ဖြစ်ဟိုတချင်းနေစုနေရထွက်လာပြပါလို့ပြောချင်ပါအာကျွန်တော်တချင် MGV လေးကရိုက်သွားသိမချသေးပါတော့ဒီတစ်ပတ်လောက်ပဲရှိသေးရအာ3-4လောက်ပဲရှိသေးရပါတော့ဆိုတော့ဒီတချင်းလေးကတော့ကိုကောင်းဆိုကြီးရဒီကိုကောင်းဆိုကျွန်တော်ကိုရေးပြရပါတော့ဆိုတော့တချင်းလေးကအရင်ကောင်းတယ်ကျွန်တော်ကိုယ်ရင်လည်းအရင်ကြိုက်တယ်ကြိုးစားထားပါတယ်သူဒီတချင်းလေးကတော့မြန်မာသားစင်အာတကယ်ကိုအစ်စ်ရတာမျိုးလေးပါတော့သူကဘယ်လိုပြောရမလဲဒီ MDV လေး try ရလေသူက MDV လေးကဒီတချင်အရသာပုံစံမျိုးရိုက်ထားတာပေါ့နော်ဆိုတော့ဘာဖြစ်ဖြစ်အားပေးချပါဘာလို့ပြောချင်မလဲခင်ဗျဟုတ်ပါဘူးအချူးချမှုကကျွန်တော်အရင် 2018ကပေါ့နော် 2018ကတကူးမေတချင်လေးကိုကျွန်တော်ရိုက်ခဲ့တယ်အဲတချင်လေးကတော့သူကအချစ်ပုံစံမျိုးရဲ့ဒီခက်နေတဲ့နည်းနည်းဆန်တယ်ပေါ့နော်အဲဒီအခုလာမဲ့တချင်လေးကတော့နည်းနည်းသူကဒီခက်တော့ဒီခက်လည်းဟုတ်တော့ဟုတ်တယ်ဒါပေမဲ့သူကမြန်မာရဲ့တချင်ကိုအရသာပို့ပြီးတော့ပို့ခံစားမှုပုံများတယ်ပေါ့နော်ဆိုတော့ okay ပါကျွန်တော်ဒီဇလန်တွဲလေးအသေးရိုက်ဖို့ရှိပါတယ်အထွက်လည်းအားပေးပါကျွန်တော်ဒီဒုတိယ app မှာလည်းထွက်လည်းအားပေးပါလို့ကျွန်တော်ပြည်သက်တီတယောက်ချစ်စီကိုအာပြောချင်ပါတယ်ပြီးဒီ emergency mode အင်အားပေးရပြည်သက်တီလည်းကျွန်တော်အားလုံးတွေ့ရပါတယ်အဲ့ဒါအားလုံးကျေးဇူးများတင်ပါတယ်ခင်ဗျ okay